မပြည်သက်တွေလည်းမဆုံးနာကြပြီเนาะအဲ့တော့အရှင်မှာကင်မရာလေးရှိပါတယ်မိတ်ဆက်စကားလေးပြောပြပါအောင်မင်္ဂလာပါရှင်ဘန်ကီဖြစ်ပါတယ်ဟုတ်ကဲ့ပါအမတော့ဒါမဆုလက်နဲ့အဲ့လိုတွဲပြီးတော့ယင်းနေကြည့်ရပါဘောနော် TV program တွေမှာယင်းနေနေအခုမှပဲအပြင်မှာတွေ့ရတယ်ခုမှလည်းဟုတ်အမလည်းဇင်းလို့လာအောင်တော့ခုမှတွေ့ပြီလားချောတွေ့ဘူးလားအေးကျေးဇူးပါအမလည်းချောနေဟုတ်ကဲ့အမအဲ့လိုချစ်လက်ချစ်တတ်တယ်သူကလေသူထက်အငယ်တွေဘသူဖြစ်ဖြစ်ပေါ့နော်အဲ့လိုရိုးတည်လေးလေးဆတ်ဆာပြောတတ်တယ်အဲ့ဒါကြီးလည်းအမဆီရတယ်ဆိုတော့အများကြီးတင်ခဲ့ရပါတယ်ကဲအဲ့တော့ဒီနေ့ခန္ဓာမှာတော့အမရဲ့ဘဝအကြောင်းလေးပေါ့နော်ဆိုတော့ဟိုကြိုးပြီးတော့မိတ်ဆက်ပေးချင်တာကအမအနေနဲ့တာမန်အင်ရှင်မတူဦးကနေပြီးတော့အချက်ပြုတ်တွေကိုဝင်မျှပေးတယ်နောက်တစ်ခုကကြာအချက်ပြုတ်နဲ့ပတ်သက်ပြီးတော့လေကိုကိုရိုင်းလည်းအလုပ်တွေလုပ်နေပြီဆိုတော့ဒီကြားကလည်းပတ်သက်ပြီးတော့ကြည်နေတဲ့ပြည်သက်တွေလည်းဘူးတူတရအောင်ပေါ့နော်ပထမဆုံးတစ်ခုအနေနဲ့စပြီးမိတ်ချင်တာကအဲ့အချက်ပြုတ်ပညာအမဘယ်ရောက်ခရေကတည်ယူခဲ့လေဘယ်ရွယ်မှာစူးစစိုက်ဝါသနာပါသွားလဲပေါ့အဲ့ဒါလေးစသိချင်ပါတယ်မဘယ်ရွယ်လောက်လဲလို့ပြောရင်လေအဲ့ဒါလူမန်းတိတဆလို့ပဲပြောရတော့မှထင်တယ်ဟုတ်တယ်ပုစီလေးရပေါ့ပုစီလေးတွေကအိုးအဲ့ဒါဘာလို့လဲဆိုတော့လေအမအမှတ်မိတာပေါ့နော်အမကမွေးတော့အသက်10နှစ်လောက်ထိရဟိုခွားနဲ့ကြီးတာပေါ့နော်အမေရဲ့အတော်အပြိုကြီးနှစ်ယောက်နဲ့ကြီးတာဆိုတော့အမ9နှစ်ရွယ်လောက်မှာဦးလေးကအိမ်တော်ကြာအိမ်တော်ကြာတော့အတော်လှလှပါလာတာပေါ့နော်အဲ့တော့အမကတစ်သလုံးကဒီအဖွားတွေနဲ့နေခဲ့ရတာဘူးနော်အဲ့တော့အမတို့ကမနေ့ပိုင်းကိုအဖွားအမြဲတမ်းကြွေးလေးရှိတယ်အမတို့တအိမ်လုံးစားတာဟုတ်ကဲ့ဒီကြောက်ကြောပေါင်မုတ်ပေါင်မုတ်ကြောက်ကြောအဲ့လိုဆို half right ကြောမယ်ပေါင်မုတ်နဲ့မီးခင်မီးတွဲစားမယ်ပေါ့အဲ့တော့ခါတိုင်းပဲအမတို့ကိုအဖွားအမတို့အမီပေါ့နော်အဖွားကလှုပ်ပေးတဲ့ကြောက်ကြောကဒီရိုးရိုးတန်းတန်းပဲအဖွားကြီးတယောက်ဆိုတော့သူကြော်ပေးထားတဲ့ဥစ္စာယူတန်းတန်းပဲဟုတ်ကဲ့ half right ဖြစ်ရင်ပြီးရောဟုတ်ကဲ့ဒါပေမဲ့အတော်ရောက်လာတဲ့ခါကျတော့အတော်နဲ့စားတဲ့ခါကျရင်အဲ့ကြောက်ဥကြောအမမြင်တာသူကကြောက်ဥကြောကွာဒီအနှစ်ကိုစီးပတ်လိုက်တဲ့ခါကျရင်အပေါ်မှာလေခြုံလွားလေးလွှားထားတာလို့လို့ဖုံးသွားတာလေဟိုအဖြူလေးဖုံးသွားတာလေအဲ့ဒါလေးကိုအခုချိန်ထိမှတ်မိသေးတယ်အဲ့ဒါကိုအရန်သဘောကျတာညီမလေးကအရန်သဘောကျပြီအဲ့ဒါကိုအဲ့ဒါကိုဘယ်လိုလုပ်တာလဲကိုစားတဲ့အဲ့ဒီကြောက်ဥကြောမဟုတ်ဘူးမတူဘူးလေမတူတူမတူတူတော့အဲ့တစ်ခေါက်တော့အတော်ကွာမေးလိုက်တာဒါဒီကြောက်ကြောဘယ်လိုကြော်ထားရလဲဆိုတော့အတော်ကလည်းဟိုခလေးဆိုတော့လေနော်ခလေးဆိုတော့ तू မရှင်းပြဘူးပေါ့နော်မပြောပြဘူးခလေးကလည်းအရန်ငယ်သေးတဲ့ခါကြောင့်ဒါပေမဲ့အဲ့ဒါအမက तू တကယ်ကြော်နေတဲ့အချိန်ကြိုင်အမခုံနဲ့မတက်ရက်ကြည့်တာဩ तू ဒီလိုကြက်ဥကိုဒါစီပတ်လိုက်တာဟာလားပေါ့နော်အနောက်နေ့အမကိုအဖွားပြန်ပြီးကြော်ပြီးတဲ့ခါမှာအဲ့လိုပဲအဲ့ခုံပေါ်တက်ပြီးတော့အဖွားအဲ့စီပတ်စီပတ်အဲ့ကလေးကအဲ့ဒီကအဲ့ကျူကိုအဲ့လိုမျိုးစားလိုက်ရတဲ့ခံစားချက်ကအခုချိန်မှမှတ်မိသေးတယ်ဟုတ်ကဲ့အဲ့လိုမျိုးအဲ့လိုမျိုးပေါ့နော်အဲ့တော့အမရဲ့ဝါသနာကတော့အမရဲ့မိုးရပီစားလို့ပဲအမထင်နေရှင်အဲ့ရသူတော်ရုံကလေးဆိုဒီလိုပဲစားလိုက်မှာတယ်နော်ကိုကိုယ်တိုင်းလည်းလေ့လာတယ်အဲ့နီလန်ကလည်းလေ့လာပြီးအရသာဘလို့အရသာဘလို့မဆိုတာမျိုးပေါ့နော်တိကျလေ့လာဖြစ်သွားတော့အဲ့လိုစားလိုက်ရတဲ့အရသာကိုအခုချိန်ဒီကိုလေပြောမပြတတ်ဘူးတိကျအဲ့လိုမျိုးအဲ့တော့အမကအဲ့လိုမျိုးပေါ့နော်မွေးတဲ့ပါလာတဲ့ဒီစားနဲ့ဝါသနာလို့ပြောရတော့မှာပေါ့နော်ဝါသနာပေါ့ဟုတ်ငယ်လေးတဲ့ဟာကိုအရသာကိုလည်းစူးစမ်းတက်တယ်အဲ့လိုမျိုးပဲဘယ်လိုမျိုးချက်လိုက်မှအဲရသာပိုကောင်းလဲဆိုတာမျိုးအဲ့ဒါမျိုးသိထားပါပေါ့နော် technique technique ပေါ့လေငယ်လေးတဲ့သိထားဟုတ်တယ်ဟုတ်မယ်နော်အမတို့လေဒီကလေးတဘာဝပေါ့ကိုယ့်ရံလည်းထမင်းညိုက်ထည့်ပြီးတယ်သူ့ရံလည်းထမင်းညိုက်ထည့်ပြီးတယ်ကလေးကိုအချင်းချင်းဟင်းလဲစားကြတယ်စားကြတယ်ဟုတ်တယ်အဲ့တော့ဟိုသူတငယ်ချင်းရထည့်ပေးလိုက်တဲ့ဟင်းကိုကိုအရန်ကြိုက်တယ်လေနော်အရောက်ရင်သူကဘလူးလေးလှုပ်ထားတာကြော်ကျွေးပါလို့ပြောရင်ချက်ပေးပါလို့ပြောရင်အရင်ချက်ပေးတယ်မလားဒါမဲ့အဲ့ရတာမရောက်ဘူးတီရောက်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒီမှာတငယ်ချင်းတွေစုစားရင်လေတခုဆိုအဲ့ဟာလေးကမေးဒီလိုမျိုးလေးပြန်ချက်ပေးပါလားလူပြန်ပြောရပါဘောနော်အဲ့လိုမျိုးလေးဆိုအမအဲ့ဆိုဒီအချက်ပြုတ်နဲ့ပတ်သက်ပြီးတော့အမဆိုရင်ဒါhome cook ကနေပြီးတော့စားဟာဆိုတော့ဒီ home cook ကနေပြီးတော့ဒီကိုကဟိုပြောမယ်ဆိုရင်ပေါ့နော်အိမ်မှာအချက်ပြုတ်လုပ်နေနေအဲ့ဒီ sharing ပြန်လုပ်ဖို့အတွက်ကြတော့အမဘယ်လိုမျိုးလမ်းစာရခဲ့လဲဘယ်လို idea နဲ့ဘယ်လိုစတင်ခဲ့လဲပေါ့နော်အဲ့ဒါလေးလည်းသိချင်တယ်ဟုတ်ဟုတ်အဲ့ဒါတော့လေဒီအမအမျိုးသားနဲ့ပဲစအောင်ပေါ့နော်ဟုတ်ကြတော့လေဘယ်လိုလဲဆိုတော့အဲ့မတိုင်ခင်ကအမတို့ကဒီ phone internet တွေကတိတ်မရှိသေးဘူးအမတို့စပြီးတော့ဒီ phone internet ကိုသုံးတဲ့အချိန်မှာပဲဒီစပြီးတော့ဒီ phone နဲ့ကြည့်ကြစခဲ့တာပေါ့เนาะအဲ့မတိုင်ရဆိုတော့ကိုကအင်ရှင်မတစ်ယောက်ဖြစ်တယ်သားသမီးတွေရှိတယ်ဆိုတော့အပြင်ထွက်ပြီးတော့ဒီဆိုင်သွားပြီးတော့ internet သုံးဖို့ဆိုလည်းအဆင်မပြေရဘူးเนาะအဲ့တော့ phone နဲ့ internet သုံးလို့ရပြီဆိုတော့အမျိုးသားပဲအဲ့ phone နဲ့ internet ဟဲအဲ့ဒါရင်ဘာသုံးရမှာလဲပေါ့ဟိုမသုံးလို့မသုံးတတ်ဘူးကိုနဲ့လည်းမရင်းနှီးဘူးပေါ့เนาะအဲ့မင်းဘာသိချင်လဲမင်းသိချင်တာအကုန်ကြည့်လို့ရတယ်ဆိုတော့အဲ့တော့လေကိုသိချင်တာဒီဒီချက်ပြုတ်တာတစ်ခုပဲဖြစ်တယ်အဲ့တော့အဲ့တဲ့ကိုဝင်နေကြည့်တယ်ပေါ့ဟဲ့ဒီလိုလေးချက်ကြတာလားဒီလိုလေးတင်ကြတာလားဆိုတော့ကိုလည်းဓာတ်ပုံလေးရိုက်ပေါ့နော်ဓာတ်ပုံလေးရိုက်ပြီးတော့အဲ့တော့
ดีลูกชั้นนี้ยังลูกมาหูดีทีนี้กูบ้าชั้นเดียวบ่เนาะลูกตัวสังเลี้ยชั้นเดียวบ่อันนี้อันนี้มาเด็กพี่ๆลาบีมีจ่าเลยตัวอ๋อเอ้ยเขาด่าว่าลูกส่วนยังลูกชั้นนี้เลยด้วยวิธีเป็นเนาะกูเซ็นพี่มาเว้ยอันนู้นเรียนในเตียงเตียงอันนี้มาเอาตัวพี่ๆลูกตีละโอเคอ่ะมาเซ็นนานเลยใช่ไหมมาเลยมาเชื่อมมาเชื่ออันนู้นตุ้มยาบูมีเราเด็กมาเราเด็กเฉลี่ยสาติชาเต็มยาบีรามอยู่เลยมีอะไรเชียวเนาะเออมาโอ้ฮิ้งเสด็จในปัตตานีนี่เปรียบให้ข้าจ๋าเลยตะช้าปัญญาที่ฮิ้งเสด็จปัญญาจ๋าตัวนี้แหละမျိုးမျိုးရှိอ่ะဥမာဟင်းတပွဲကိုပဲအမပြင်ဆင်တဲ့ပုံစံပြောလိုက်တယ်ဒါပေမဲ့တခြားလူကကျတူပြင်ဆင်ထားမှုတဲ့ပုံကတမျိုးရှိတယ်အဲ့ကြတော့ကိုပြင်ဆင်တာပုံမှာဟိုလာပြီးတော့ဟောပေါ့အပြန်အလှန်ပြောကြတာလေးတွေအယူအဆကွဲပြားတာလေးလည်းဟင်းเสด็จတာမှာရှိနိုင်တယ်ဆိုတော့လေဟိုအမနဲ့လာရောက်ပြီးပြောကြတဲ့ခါကျတော့ကိုနဲ့နည်းနည်းအယူအဆမတူတာမျိုးလေးတွေရှိလို့ရှင်တယ်ပဲအတချို့ကကျတော့ဒါကောင်းတဲ့စိတ်နဲ့ဝေဖန်တာလေးရှင်ရှိမတချို့ကလုံးဝမသိလို့ပြောလိုက်မိတာလေးရှင်ရှိပဲဒါတွေကိုအမဘယ်လိုမျိုးလေးပြန်ပြီးยูทไซปอเนาะအမှန်အတိုင်းလေးလည်းဖြစ်အောင်ဘယ်လိုလေးတုံ့ပြန်ဖြစ်လဲဘယ်လိုမျိုးဒီပုံမှာမခံစားချက်ရှိလဲပေါ့တိချက်တော့လေဟိုကောင်းတဲ့ဘက်ကကိုယူမယ်ဆိုရင်အော်ဟုတ်တယ်ငါချက်လိုက်တာအဲ့တော့ဒီလိုလေးချက်လိုက်တာဒါပေမဲ့ तू ပြောတဲ့နီးလေးနီးလန်းလေးနဲ့လေတို့ချက်လို့ရတာပဲဆိုတာမျိုးပေါ့เนาะဟုတ်ကဲ့ဟိုချိုးကြတော့ရှိတာဝင်ညီမလေးရေဟိုခုနညီမလေးပြောသလိုပဲပေါ့เนาะဟိုဘွေဖန်ကျင်တာမျိုးပဲဖြစ်ဖြစ်ဘလိုပဲဖြစ်ဖြစ်အဲ့လိုမျိုးကြရင်တော့အမကလေဟိုတိတ်ကောင်းနဲ့မထည့်တော့ညီမလေးဘာလို့လဲဆိုတော့ဟိုတယောက်နဲ့အများဆုံးအမအရန်ပင်ပန်းနေတယ်เนาะအမလှုပ်ချင်တဲ့ဝါသနာကိုလေအမရှိဆက်လို့ရမှာမဟုတ်အဲ့တော့အဲ့ဒါလေးကိုကြတော့အမဒီလိုလေးပဲဖြတ်ကျော်သွားလိုက်တယ်ဒါပေမဲ့အမရဲ့ post နဲ့ပတ်သက်လို့အမတင်လိုက်တဲ့ဒီဟင်းချက်နီးတစ်ခုနဲ့ပတ်သက်လို့အမကိုယ်စိတ်ကိုတိတာလေအမအကောင်းဆုံးဝေမျှထားတယ်ဒီနီးလေးနဲ့ချက်လိုက်ရင်အဆင်ပြေမယ်သူတို့စားကောင်းမယ်ဆိုတာသိကြတော့ကိုယ်စိတ်ကဒီလိုရှင်းနေတဲ့အခါမှာတခြားတော့အမဘာမှထပ်ပြီးမရှင်းနေတော့ဟုတ်ကဲ့โอเคกูสิทธิ์เสนาโกตีตีดาเว้ยสรแล้วเนาะอมากนาสิทธิ์เสนาสรแล้วตัวปกติสรุษิฉะเปงเนี่ยปะตะลุอมาเสียก็เลยตีอยู่แค่อะไรอันตรายชื่อพี่แล้วกูกระไรเนี่ยฉะติดคามาคุณเอาไปตีลาอะซาตอกมาเลยฉิชิมิตราเท่ลิไอ้ซาตอกก็หิ้งมวยอ่ะก้าวลิลิเว้ยสรไอ้ซาตอกกูฉิชิมิตราเนี่ยผ่านนี้เลยสรแล้วสรอะคือตัวอเปยว่ายงจีเลยป่ะเนาะเอออมานี่เนี่ยสรซาตอกก็บลูขันซาจะบลูขันอยู่จะบลูอาจารย์ญาณีเนี่ยผ่านนี้เลยสรแล้วตีขึ้นมาเลยตะเกร่อลิซาตอกก็โหမောစံနဲ့လူတော်ပြောလို့ရတယ်လူပြောက်ကလေဟိုစိတ်ရှုံနေတဲ့အချိန်ပေါ့နော်ဒေါသကြီးထွက်နေတဲ့အချိန်ဒီလူချက်တာပဲဟုတ်ကဲ့ဒီလက်နဲ့ချက်တာပဲချက်တာပဲဒီပါဝင်ပစ္စည်းတွေပဲဒါပေမဲ့လေဟိုဟင်းထွက်ကဟင်းထွက်တစ်ခုခုတော့ဟုတ်ကဲ့တစ်ခုခုတော့လိုအပ်နေဒါပါလဲလို့မင်းခုနပြောတဲ့ချက်ချင်းမြတ်တာပဲဖြစ်နေမယ်တင်တယ်ဟုတ်ကဲ့ဟုတ်အဲ့တော့အမကတော့ဘလို့လူမျိုးကိုပဲချက်ကျွေးရတာပဲဖြစ်ဖြစ်အမတပည့်လေးတွေပဲဖြစ်ဖြစ်အမအထွတ်မြတ်ထားတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဘသူ့ချက်ကျွေးရချက်ရချက်ကျွေးရအမချက်ကျွေးလူကတော့အမတော့က VIP ပဲဟုတ်ကဲ့ချက်ချင်းမြစ်တာပြည်ချက်ချင်းမြစ်တာအဲ့ချက်ချင်းမြစ်တာမခံစားရတာကြာပြီဒီဆက်ဒီဆက်လာဆုံးလိုက်ရမော်ဒယ်ဆိုသူတို့စားဝယ်ဆွလန်းဝလိုက်ကောင်းဆုံးဥပမာပါပဲဟုတ်ကဲ့ပါအဲ့ဆိုရင်အမဒီအချက်ပြုတ်နဲ့ပတ်သက်ပြီးတော့ပေါ့နော်အင်ရှင်မတွေကကြတော့ဟိုအမြဲတမ်းဒီအချိန်ကုန်ဝင်ရတဲ့အချိန်ကာလဆိုရင်ဒါမိသားစုအတွက်ကိုနောက်အိမ်နောက်ပြီးမိဖို့ကြောင့်လဲမှာပဲအချက်ပြုတ်နဲ့မနက်စာဆိုဘာစားမယ်နေ့လဲညစာဒါကိုယ့်မိသားစုအတွက်ပြင်ဆင်ချက်ပြုတ်နဲ့တခါကြည့်ရင်လဲစိတ်ပင်ပန်းတဲ့အချိန်တွေလည်းရှိမှာပဲလေနော်အဲ့ဆိုအမြဲတမ်းဒီမှာပဲအချိန်တွေကုန်နေရလဲရှိမယ်ကိုပေါ့နော်ဟိုစိတ်ညစ်တဲ့အချိန်တွေကိုပိုင်းမရှိအချိန်ဆိုတာမရှိတဲ့အခါမျိုးတွေပေါ့နော်ဒီလိုမျိုးကြီးကြုံတွေ့လာတဲ့အခါကျရင်အမဒီလိုမျိုးစိတ်ပင်ပန်းမှုတွေကြုံလာရဲဆိုရင်ရောအမဘယ်လိုဖြေရှင်းလေးရှိလဲပေါ့အဲ့ဒါလေးလည်းသိချင်တယ်အမဟုတ်စိတ်ပင်ပန်းမှုကတော့ရှိတာပေါ့နော်အခုတော့ကိုယ့်ရဲ့ဝါသနာကလုပ်ငန်းထဲမှာတွဲလာတဲ့အခါမှာဟိုစိတ်ပင်ပန်းမှုတွေရှိတယ်ဟုတ်ကဲ့ဒါပေမဲ့လေဟိုအမကတော့စိတ်ပင်ပန်းလာလေစိတ်ဖြည်းစည်းလာလေအမတကယ်အေးစေးခေါင်းထားခေါင်းအေးထားပြီးတော့တကယ်ဆုံးဖြတ်ရမယ့်အရာတွေရှိလာလေအမကတော့ပူချက်လေးပဲပူချက်လေးပဲပူချက်လေးပဲအဲ့ဒါဆိုရှေ့ဒီတော့မမိတာတို့ကထောပြီးအဲ့ဒါသိနေလေချက်လေအဲ့လိုမျိုးကနမီဟိုကြောင့်လည်းနေလိုက်တယ်ဟိုသင်းလေးနားထောင်လိုက်တယ်အမအိမ်မဟိုအမမွေးထားတဲ့ကလေးလေးတွေတီလေးတွေလည်းအများကြီးရှိတယ်အဲ့တော့အမချက်တဲ့နေရာလေးနဲ့သူတို့နဲ့မြင်နေရတယ်အဲ့တော့သူတို့နဲ့စကားပြောတယ်အစာလာတောင်းတယ်ကြွေးတယ်ခုတ်ချက်တယ်အဲ့ဒါတော့အမရဲ့တကယ်ဟိုစိတ်စိတ်ထောက်ပေါက်လေဒီထောက်ပေါက်ရစီတဲ့အရာလေးတစ်ခုပါပဲ။အော်ကောင်းလိုက်တာပါ။အခုတို့လည်းရရတယ်လေ။တော်တော်ဆိုင်ထိုင်။အမရဲ့တီလေးဇင်းတို့လောင်းတော့တီရင်ချက်တော့အမမေးဆက်ပေးလိုက်ပါအောင်။ဟုတ်ကဲ့။ကြောင်လေးလည်းရှိတယ်။ဘဲလေးလည်းရှိတယ်။ကြောင်လေးလည်းရှိတယ်။မြင်မြင်သမီးကိုကယ်ပြီးတော့မွေးဟာ။ဟဲ့အမရဲ့ကုတို့ရလိုက်တာ။အဲ့လိုနော်။ချက်ရတာလေ။တည့်ရသွားလဲကြတယ်အမ။ဟုတ်တယ်ဟုတ်တယ်။သူတို့ပေးတဲ့ချက်ချင်းမြတ်တာတော့လေတကယ်တော့ဘာဘယ်ဟာနဲ့မှမတူဟုတ်ကဲ့မချစ်တတ်ဘူးဆိုရင်လေသူတို့မွေးကြည့်ဟုတ်ကဲ့เนาะသူတို့ကပြန်ပြီးသိမိတာအဲ့ချက်ချင်းမြတ်တာကိုလေနှလုံးကနူးညံ့သွားတာနူးညံ့သွားတာဟုတ်တယ်ဟုတ်တယ်
အမားနဲ့ကလည်းအခုမှလာမှအပြင်မှတွေ့ဦးတာပေါ့နော်။နောက်ဆိုတွေ့ရဲ့အချိန်မှလည်းလေဟိုအမားစပြီးတွေ့ရဆိုရင်အရန်ကိုနွဲ့နွဲ့ထွေးထွေးရှိတယ်ခံစားရတယ်ပေါ့နော်။အမားမျက်လုံးလေးလည်းအရန်လှတယ်။ဟုတ်ကြည့်ရတယ်။ကြီးလိုက်တော့ပါလေ။အမားကဟိုကိုတွေးလိုက်တဲ့သူတွေပေါ့မှာဟိုနွဲ့ထွေးမှုရှိတယ်လောက်စကားစပြီးပြောတယ်သိတာရယ်ပေါ့နော်။ဆိုတော့အမားကိုယ်တိုင်လည်းဝါသနာတွေကိုယ့်ရဲ့ပါရမီအရင်ခံပြီးတော့ဒီလိုမျိုးအဲပေါ်ဆောင်နေရလေးရှိတယ်လို့တစ်ဖက်မှာလည်းဒါဝါသနာပါတဲ့သူရှိရယ်ပေါ့မှာ။အခုကစ်ဆိုလို့ရှိရင်သူတွေကဝါသနာပါတယ်။ဒီကနေမှကိုယ်ပိုင် business ကိုလည်းတည်ထောင်ကြရတယ်။ရှိလာတဲ့အခါကျတော့အမားလိုမျိုးပဲဝါသနာတကယ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့ business အနေနဲ့ရော career အနေနဲ့ရောရှောင်လန်းချင်တဲ့သူတွေအတွက်မဘက်ကနေစိတ်ခွန်အားလေးပေးမယ်ဆိုရင်ဘယ်လိုမျိုးစကားလေးများပြောချင်ပါလဲ။ဟုတ်ကဲ့စိတ်ခွန်အားဆိုရင်လေဒါတွေကအကုန်လုံးအမဖျက်ဆီးခဲ့ရတဲ့လူဆိုတော့အဲ့ဒါလေးကတော့ပြောပြလို့ရတာတွေအများကြီးရှိတယ်။ဟုတ်ဟုတ်မအမဆိုရင်လေဒီဘလို့ပြန်တွေ့ဟိုးလုံခဲ့တဲ့ရှင်းနှစ်လောက်ကိုပြန်သွားမယ်ဆိုရင်ဒီနေ့ဒီချိန်ဒီနေရာမှာရောက်နေတယ်ဆိုတာလေတော်တော်အံ့ဩစရာကြီးပေါ့နော်။လုံးဝမထင်မထားတဲ့အရာကြီးပေါ့ဆိုတော့ဒီဟာဖြစ်ဖို့အတွက်ကိုအဲ့အရှိမအမကိုပြတ်ပေးခဲ့ရတာလည်းရှိတယ်ပေါ့နော်ဒါဖြစ်လာဖို့အတွက်ကိုအဲ့အရှိကအရာတွေမပြတ်ခဲ့ဘူးဆိုရင်ဒီဟာတွေဖြစ်လာပါမလားတော့မသေးကြဘူးပေါ့နော်အဲ့လိုမျိုးဆိုတော့ဒါမဲ့ဟိုစခဲ့တယ်စခဲ့တဲ့ဆိုတဲ့အချိန်မှာဟိုဘွားပေါ့နော်ဒီအရှိမဘွားကနေဒါစီးပွားရေးဘက်ကိုကူးတန်းလာတဲ့အချိန်မှာအမကဟိုအရှိမဆိုတာကလေဟိုအလှလုံးမှသာအိုးကြီးချက်တယ်လေဟုတ်ကဲ့နော်ကျန်တဲ့ချိန်ကတော့ကိုမိသားစုစာတအိုးစာအိုးသေးသေးနဲ့ဒီလိုလေးတွေပဲချက်တာပဲလေချက်တာဆိုတော့ဟိုအမကလည်းအခက်ခဲတွေအများကြီးရှိခဲ့တယ်။ဟိုအမဟုတ်တယ်အမဟိုအင်ရှင်မပီသားတယ်ဟိုအမတော်တယ်ဆိုလဲအမအိမ်တလုံးစာပဲရှိတယ်ဟုတ်ကဲ့ပါတကယ်တကယ်တကယ်ဟိုဒီဆိုင်အနေနဲ့အမဒီစီးပွားအနေနဲ့ဆိုရင်အမမှာစိန်ခေါ်မှုတွေလည်းအများကြီးစိတ်ပင်ပန်းမှုတွေလည်းအများကြီးငိုခဲ့ရတာတွေလည်းအများကြီးဟိုတခါကျတော့ဟိုခွန်အားလဲလို့တယ်တခါကျတော့တွန်းအားလဲလို့ဟုတ်ကဲ့အမကျတော့ခွန်အားထက်ပိုပြီးရခဲ့တာအမကျတော့တွန်းအားတော့အမဒီအမတော့မထင်မှဘူးပေါ့နော်စိုင်ဖွင့်လိုက်တယ်အဲစိုင်ဖွင့်လိုက်တဲ့အချိန်မှာဝင်ဝင်နဲ့မပြည့်စုံသေးဘူးမပြည့်စုံသေးတဲ့အချိန်မှာဒါပေမဲ့ customer အရန်များတယ်အဲ့တန်းကိုအမကဘယ်လောက်ခံရလဲဆိုမိုးတောင်မလင်းခြင်းကိုကြောက်တာဟိုမနဲ့မိုးလင်းရင်မတန်မစအလုပ်လုပ်လေကိုလောက်ရတော့မဲပေါ့နော်တကယ်စိုင်ဖွင့်ပြီဆိုရင်လေဒီမွေးငါ့ကိုဘယ်လောက်ချက်ချက်နှစ်နာရီလောက်ဆိုအိုးပြတ်ကုံွားရောကုံွားရောမနဲ့ဆိုလည်းအစိုးရထားပြီးချက်ရတာအမအဲ့တော့ဟိုအင်ရှင်မဘွားကနေဒီလုပ်ငန်းရှင်တယောက်ရဲ့ဘဝကိုစပြီးကူးတဲ့အချိန်မှာဟိုငါမခံနိုင်တော့ဘူးငါမလုံနိုင်ဘူးထင်တယ်တိလားမမမျက်ရည်နဲ့မျက်ခွတ်ပင်မန်းလွန်းလို့ကိုမျက်ရည်နဲ့မျက်ခွတ်အဲ့လိုဖြစ်နေတာငါ့ကွယ်မှာအဲ့လိုမျိုးအဲ့လိုမျိုးဘယ်မှာသွားသွားပြီးတော့ငိုရလဲလို့မင်းသမီးတွေတားတွေတိမှလည်းဆိုးတဲ့အခါကြတော့လေအဲကားပေါ်သွားငိုရတာဩကားပေါ်သွားငါမလုံနိုင်တော့ဘူးအမျိုးသားတော့ကိုဒီဟာတွေတိုင်းငန်းစိတ်ပူစီမှုတော့ခံရတယ်လို့ပေါ့နော်လုံးဝငါမလုံနိုင်တော့ဘူးငါရက်လိုက်တော့မယ်ပေါ့နော်ဒါပေမဲ့တည့်ရလဲကြတယ်ကြအဲ့လိုပဲထုံးစံတိုင်းပဲလူအရန်များလူတအားကြဘလို့မှမနိုင်မနှင်းဖြစ်နေတဲ့အချိန်မှာအမသားအကြီးဆုံးပေါ့နော်အမသားအကြီးဆုံးကသူကကြတော့ဟိုမိသားစုရဲ့လည်းအူဟိုပဲလဲဟိုပဲမိသားစုလည်းအူဒီဘက်မိသားစုလည်းအူဆိုတော့သူကထုံးစံတိုင်းရွှေဥဟိုဘက်ကလည်းဥထားတာဒီဘက်ကလည်းဥထားတာအဲ့လိုမျိုးသူကရွှေဥအဲ့တော့ဟိုအမတို့မိသားစုတွေမှာဆိုရင်လေအငယ်တွေကအစားသူ့ကိုဆိုရင်ပါစားပြရတယ်။အော်သူရဲ့ကုသိုလ်ကံပေါ့။သူရဲ့ကုသိုလ်ကံပေါ့နော်။အဲ့တော့ကိုကအဲ့လိုသူကလည်းအမြဲတမ်းအဲ့လိုအညွန့်နဲ့နေနေတာ။သူကနေနေတာ။အဲ့တော့အဲ့နေကသူကကောင်းတာထိုင်နေတာ။အဲ့မတိုင်ခင်မှာသူကဒီခြေထောက်ကပေါင်ရိုးရလေတွင်တွင်ကျိုးထားလို့။အော်။သူစပြီးတော့လမ်းလျှောက်ကစသူမကောင်းသေးပေါ့နော်။မကောင်းသေးတဲ့အချိန်။သူမနေနိုင်တော့ဘူးတည်တာ။သူကိုယ်တိုင်တော့နေနိုင်တော့ပဲနဲ့လေ။သူအဲ့ကတော့ကောင်းတာထိုင်နေရနေ။အဲ့ဒီမုတ်ပွဲတွေကိုလေဘန်းနေနေယူဝင်ကူပေး။သူကအဲ့ရှင်မအခန်းသားချက်ကိုပြောပြလို့ပြောရင်လေဘလီဟုံစည်းနေရသလိုပဲဟုတ်ကဲ့နားရက်လေးတွေထွက်နေသလိုပဲဟိုစိတ်လဲလေသူ့ကိုကြည့်ပြီးတော့လေမကောင်းဘူးတော့လေအားရင်လည်းရှိတယ်ဒါတာသူဒီနေ့အမဒီနေ့ရောက်ဖို့တော့သူပေးလိုက်တဲ့တွန်းအားပဲဟုတ်ကဲ့တကယ်ကိုတွန်းအားပဲအဲ့ငါသားတော့ဒီလိုငါ့ကိုဝိုင်းပြီးလှုပ်ပေးတာပဲเนาะတခါမှသူအဲ့အမျိုးသူစိတ်ဝင်စားတယ်ဒီတယောက်ပေါ့เนาะဒါတော့သူငါ့ကိုလှုပ်ပေးတာပဲအဲ့တော့ငါဘာဖြစ်လို့မလုံနိုင်ရမှာလေပေါ့မလုံနိုင်ရမှာပေါ့အဲ့မှာအမအစိတ်ကတော်တော်တည်ငြိမ်သွားတာဟုတ်ကဲ့စဉ်တည်ငြိမ်သွားပြီးတောက်လျှောက်အမစူးစမ်းပြီးတော့တယောက်နဲ့တယောက်ကတူချင်မှတူမယ်တချို့ကတွန်းအားလိုမယ်တချို့ကဟိုခွန်အားလိုမယ်ဟုတ်ကဲ့မတူကိုရလာတဲ့အပေါ်ယူတတ်ဖို့ပဲလိုတယ်ပြီးတော့စိတ်တက်မကြဖို့ပဲလိုတယ်ဟိုရှေ့ဆက်ကငါတီးအလုပ်ကိုစားခဲ့ပြီးမို့လို့အဆုံးကငါပဲဟုတ်ကဲ့အမြင့်ကိုရအောင်ခေါ်ဆောင်ရမယ်ငါပဲငါပြတ်ကြံခဲ့လို့မရဘူးဆိုတဲ့စိတ်
ဆွဲရှိပို့လို့ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့တော့လည်းခေါင်းယူပါတယ်ကို့အမအခုလိုမျိုးလေးဟိုစားတော့ဆိုတာစေတနာမြတ်တာရင်းနဲ့ဖန်နေဆိုကုသိုလ်လေးရရတယ်တကယ်ပြောရင်နော်ဆိုတော့ပြီးတော့အမပြောရတယ်အမရဲ့မိသားစုဆိုတော့လည်းအမြဲတွေ့မြင်နေရတာအမရဲ့အမျိုးသားဆိုလည်းတကယ်ကိုပံ့ပိုးပေးတဲ့အမျိုးသားကောင်းဟိုခင်မွန်ကောင်းတစ်ယောက်ပေါ့နော်ပြီးတော့အမမှာတာသမီရလည်းကံကောင်းတယ်တမီးလေးဆိုတော့တာလေးရောတမီးလေးရောဆိုတော့အမြဲတွေ့နေရတာတမီးလေးဆိုလည်းရမ်းလိမ့်ပါတယ်ပေါ့နော်ဆိုတော့အဲ့လိုကို့ကိုပံ့ပိုးပေးမဲ့မိသားစုတစ်ခုရှိတာရောဘယ်လောက်ထိစိတ်ခွန်အားဖြစ်စီလဲမအော်အဲ့ဒါကတော့ဟိုအဖြစ်ဆုံးပေါ့နော်ဘယ်ရနဲ့မှမတူဘူးပေါ့ဒါလုံးဝပြောပြတာမတတ်ဘူးဟုတ်ကဲ့ပါဟိုအမားတို့ဆိုရင်ဒီလိုပဲဟိုအလုပ်ဆရာကြီးလဲလုံလိုက်တယ်ဟိုသွားဆရာကြီးလဲသွားလိုက်တလုံးပေါ့နော်ဒီသားဆိုအမြင်နဲ့အလိုတလုံးဖြစ်နေတာပေါ့ဟိုဒီလုံထဲမှာပဲဟိုဆွဲခေါ်တာတော့မဟုတ်ဘဲနဲ့သူအလိုအလျောက်ဖြစ်သွားတာညီမလေးမင်းတို့ဒီလိုလုံးဝမယ်လို့ပြောပြီးတော့ဆွဲခေါ်ခဲ့တာတော့မဟုတ်ဘူးဒါမဲ့အလိုလိုဖြစ်သွားတာအဲ့ဒါလည်းပုစုတမျိုးပဲဟုတ်ကဲ့တတူဆိုတော့ဟုတ်ကဲ့နော်အဲ့တော့လေတိတ်ပြီးတော့ညှိစရာလည်းမရှိတော့ဟုတ်ကဲ့အလုပ်ထဲမှာလေဟိုမင်းလုပ်ကိုလုံးဝမယ်လို့လုပ်ပါတော့ဟဲ့ဘာလို့အဲ့လောက်ထိဟိုပြောနေရတာလဲလို့မင်းတို့မလုပ်ချင်ဘူးလားအဲ့ဒါဘာမှမရှိတော့ဘာမှတုံးအောင်ပြေးကြမလို့ဘာမှမရှိတော့ဘူးသူမနဲ့မိုးလင်းလာရင်သူတို့ကိစ္စနဲ့သူတို့အလုံးနဲ့သူတို့အရာအားလုံးကသူတို့နဲ့သူတို့စီစဉ်ကြနေစီစဉ်ကြပြီးယူနေတော့လုံးချာเนาะဘာမှပြောစရာမလိုဟုတ်တယ်ကိုအတိစိတ်တဲ့နဲ့ကိုပေါ့เนาะဒါမိသားစုစီးပွားရေးလည်းဖြစ်နေဟုတ်လို့လေเนาะဟုတ်ကဲ့ပါကဲအဲ့တော့တကယ်ဟိုအမပြောတဲ့အကြောင်းအရာတွေရဲ့မှာလေကိုမိသားစုရဲ့အဲစိတ်ခွန်အားဘယ်လောက်ထိလိုအပ်လဲဆိုတာเนาะပြီးတော့အမျိုးသမီးတယောက်အတွက်ဆိုရင်လည်းမိသားစုရဲ့ပံ့ပိုးပေးမှုတွေဆိုတာကလည်းပံမိုးရဲဆိုတာလည်းငွေကြေးပိုင်းမှာမဟုတ်ဘူးဒီလိုမျိုးစိတ်ခွန်အားစိတ်ပိုင်းဆိုင်ရာဆိုတာအရန်ကိုအရေးကြီးရဲဆိုတာလေးသိလိုက်ရတယ်ကျေးဇူးတင်ပါတယ်မဟုတ်ပါဘူးရှင်ပြန်လေးပါကိုမလည်းဆောင်ရလည်းဝမ်းသာပါတယ်ဟုတ်ကဲ့အမောက်ချစ်ကြတဲ့အချက်ပြုတ်ဝါသနာရှင်လည်းအများကြီးရှိမှာဆိုတော့အခုလို့အမောက်တွေ့ရတဲ့ပရိသတ်တွေလည်းဝမ်းသာမှာပေါ့နော်ပရိသတ်တွေတော့လည်းမှတ်တရစကားလေးပြောပြပါဦးမပြောချင်တာကတော့ခုနပြောသလိုနော်ဘန်ကြီးကတော့အမြဲတမ်းဒီလိုပဲချက်နေအောင်ပါပဲအဲ့လိုပဲမျှဝေနေအောင်ပါပဲဟုတ်ကဲ့အမမမြောက်ရရဲဆိုတော့သူလည်းအမြဲကြည့်နေပါတယ်ဟုတ်ကဲ့ပါအမလည်းအမြဲအားပေးနေပါမယ်အားပေးနေပါဟုတ်ကဲ့ပါကျေးဇူးပါရှင်ကျေးဇူးကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ပါညီမလေးတို့ဟုတ်ကဲ့အဲ့တော့ဇင်တို့ပုံတုံးနေ့တက်ဆက်မှုဖြစ်ပါတယ်ပရိသတ်တွေအားလုံးအတွက်ကိုတကယ်ကိုအကျိုးရှိမဲ့အကြောင်းအရာတွေနဲ့တူတင်ဆက်ပေးတဲ့အစီအစဉ်လေးဖြစ်တဲ့အတွက်ကြောင့်ပရိသတ်တွေဒီနေ့ကြည့်ရှုအားကြိုးလည်နေမယ်လို့ထင်ပါတယ်အချိန်ပေးရတဲ့လည်းကျေးဇူးများကြီးတင်ပါတယ်ရှင်နောက်ပြန်ပြန်ဆုံပါမယ်ပြေးပါမယ် bye bye